ီဇာတ်လမ်းတွေအကြောင်းနည်းနည်းဟိုအရင်တော့လို့ဟို Simon တော့လို့ Heavy Drama ပုံစံမျိုးမဟုတ်ဘူးဟို Fancy Sun နဲ့ပေါ့နော်အဲ့အတွက်ဟိုကြည့်ရတာပေါ့ပွားဖြစ်တယ်လူငယ်လဲဆန်နေပေါ့ဟိုသူများတွေအမြင်မှာပြစ်တဲ့အမြင်မှာလဲပုံစံတစ်မျိုးလေးကွဲထွက်နေရဲ့ပေါ့နော်ညီမတို့ပြန်ကြည့်တဲ့အချိန်မှာကိုကိုဆောင်ပွဲဆစ်တယ်လို့ပဲအဲရေတမမှလည်းဘယ်နဲ့မှမပါလို့နေလဲဆိုအဲ့လိုပဲပြန်ကြည့်ပါတယ်ဟုတ်ဟုတ်ရှိပါတယ်အဲ့ဒါဘာလို့လဲဆိုင်မိုင်တော့ကြတော့အရန်ဒီမိန်ကလေးဆက်လည်းဖြစ်တယ်ပေါ့နော်တဲ့ကလေးကောင်းငင်ကြတော့ကြော်တက်တော်ဘက်ကိုအသားပေးထားတယ်ယောက်ျားလေးဆက်ဖြစ်တယ်ပြီးတော့ဟိုဇလန်းလည်းဖန်စီဆန်တဲ့ခါကြတော့ဟိုပြိတ္တတရားဆိုင်မိုင်တော့ကိုကြိုက်ပါမလားပေါ့နော်ဒီချစ်ပန်းအိမ်ကိုကြိုက်ပါမလားဆိုတဲ့အတွေးမျိုးတော့ရှိပါတယ်ဟုတ်ဟုတ်ကာရက်တာပြင်ကြည့်ရဲ့နေရာမှာကြတော့နည်းနည်းအဲ့လိုဘယ်လိုဖော်မလဲလူငယ်ဆန်တယ်ပြီးတော့စွာတယ်ပေါ့နော်ဟိုပြိတ္တတရားတော့ကြိုက်ကြတယ်အဲ့ဒါပြော်ဟိုညီမဒီဇလန်းတွေ့တဲ့မှာဆိုမုတ်လုတ်ပြီးရောင်းနေကောင်မလေးနေရာဆိုတော့အကုန်လုံးကဆိုအဲ့မုတ်ကတကယ်လုတ်တာလားတကယ်လုတ်တတ်တာလားအပြင်မှာလည်းအိမ်မှာလုတ်ကျွေးပါအောင်ပေါ့နော်အဲ့လိုမျိုးတောင်မှဟိုအခုမှအပိုင်းသုံးပွဲရှိတယ်အရန်စိတ်ဝင်စားကြတယ်ပေါ့နော်အဲ့အတွက်လည်းပြိတ္တတွေအားလုံးကျေးဇူးတင်ပါတယ်ဟုတ်ပြိတ္တတွေကတော့အခုအရန်ကြီးကြနေတယ်ပေါ့နော်ညီမဆိုင်မိုင်တော့ကြောက် live ခဏခဏတွင်နေတဲ့အခုကြမလွင်တော့ဘူးပေါ့နော်အဲ့လိုပြောကြအဲ့နဲ့သူတို့ကလိုလိုက်ပြီးအခု live လေးလည်းပြန်လွင်ပြီးနေရတယ်ပေါ့နော်ပြီးတော့ဟိုအခုလည်းဘယ်လိုဖြစ်လဲဆိုတော့နောက်ထပ်ဇလန်းတွေ့အစ်စ်ကလည်းထက်ရိုက်ရတော့မှာဆိုတော့လေညီမဒီကြားထဲမှာပြိတ္တတွေ view မဆိုင်နိုင်မှလည်းဆိုတယ်ပြီးတော့ဇလန်တွေ့ရလည်းအရန် drama ဆန်တဲ့ဇလန်တွေ့လည်းဖြစ်တဲ့အတွက်ကြောင့်မလို့အရန်စူးစမ်းမဲ့ဘိုင်းနေလည်းပါတယ်ပေါ့နော်အဲ့ခါကျတဲ့အားပေးပါအောင်လို့ပြောချင်ပါတယ်ဟုတ်စိုးရိမ်တာကတော့ကိုကအမြဲတမ်း character နဲ့ပတ်သက်လောဘကြီးရေပေါ့နော်အဲ့အတွက်ကြောင့်မလို့ဟိုပြိတ္တတွေကကိုအမြဲတမ်းကြိုက်တာပဲဖြစ်စေချင်တယ်ပေါ့နော်အခုဒီဇလန်တွေ့ကြတော့နည်းနည်းလေးလူငယ်ဆန်တဲ့ fancy ဆန်တဲ့ဆိုတော့လူကြီးပြိတ္တတွေတဲ့ဆိုင်လူငယ်ပြိတ္တတွေကပို့ပြီးတော့ကြိုက်ကြလိမ့်မယ်လို့ထင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ညီမကအားပေးကြရတော့ကျေးဇူးတင်ပါတယ်အဲဟုတ်ဆိုင်မိုင်လိုပါပဲပြီးတော့ဟိုဆိုင်မိုင်လိုမျိုးပုံစံမျိုးမဟုတ်ဘူးနော်ဒီမှာကျတော့နည်းနည်းလေးအဲပုံစံချင်းတော့ကွဲတယ်ဒါပေမဲ့ဇက်ကတော့ main ကလေးဆက်ဖြစ်တဲ့အတွက်ဟိုဆိုင်မိုင်လိုပဲပြိတ္တတွေရဲ့ရင်ထဲကိုရအောင်မယ်လို့ထင်ပါတယ်ဟုတ်အဲ့ဒါကျတော့ကံကောင်းတယ်ပဲပြောရမလားမသိဘူးအခုညီမရိုက်ရမယ်ဒီမာယာလက်ကွက်ထဲကဇက်ကောင်ဆိုလို့ရှိရင်ညီမအများနဲ့မျောလင့်ပြီးတော့အရန်ရိုက်ချင်တဲ့ character မျိုးပေါ့နော်အဲ့လို character မျိုးဖြစ်နေရပေါ့နော်ဒါပြောရညီမဆန္ဒနဲ့တကယ်တထက်တဲ့ကြတဲ့ character လို့ပြောလို့ရပါတယ်ဟုတ်ဟုတ်ညီမတို့ဘယ်နဲ့အားပေးကြလို့ကျေးဇူးတင်ပါတယ်ပြီးတော့ခုလွှင့်နေတဲ့ကြက်ကလေးရဲ့ကောင်းကင်ဇလန်းတွေချစ်ပန်းအိမ်လေးကိုလည်းဆိုင်းမိုင်ချစ်တယ်လို့ပဲအားလုံးကချစ်ပြီးတော့အားပေးကြပါလို့ပြောချင်ပါတယ်